မင်္ဂလာပါရှင်ကျမကချချိုဆက်မှာ DPP ရုံးမြစ်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကပ္ပသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်ရန်ကုန်တိုင်းကြောက်တရာမြို့နယ်အနော်ယထာလမ်းမပေါ်33လမ်းနဲ့စူးလေလမ်းမတောက်ရှိဂုံတရာအတက်မှာမလ29ရက်ည9နာရီခွဲလောက်ကဘုံပေါက်ကွဲမှုဖြစ်ပေါ်ခဲ့ပြီးကလေး300အပါဝင်စုစုပေါင်း4ယောက်တရားရရှိခဲ့တယ်လို့မြို့ကန်လူမှုကူညီအသင်းကပြောပါတယ်ဘုံပေါက်ကွဲမှုကြောင့်အသက်73နှစ်အရွယ်ယောက်ျားလေး3ယောက်ကဥကောင်မျက်နှာနဲ့ခြေထောက်ထိခိုက်ဒဏ်ရာရရှိပြီးအသက်78နှစ်အရွယ်ယောက်ျားလေး1ယောက်ကတော့ညခြေထောက်ပြတ်တောက်ဒဏ်ရာရရှိခဲ့တယ်လို့မြို့ကန်ကယ်ဆယ်ရေးအဖွဲ့ဝင်1ယောက်ကပြောပါတယ်ထိခိုက်သွားတဲ့ကလေးတွေကဂုံတရနာမှအမိုက်ောက်တောင်းရန်အလုံးလောက်ကင်သူတွေဖြစ်ပြီးလမ်းမင်းမှာရှိတဲ့ဘုံပါတဲ့ပစ္စည်းကိုသွားကင်မိရာကပောက်ွယ်သွားခဲ့တာလို့ဆိုပါတယ်ပောက်ွယ်တဲ့အကျဲကြီးကြာပြီးတဲ့နောက်လူလဲတော်တော်ရှင်းသွားသလိုလမ်းပိတ်လိုက်တာမျိုးတော့မရှိဘူးလို့အခင်းဖြစ်နေရမှာကားဆောင်နေတဲ့မြို့ကန်တယောက်ကပြောပါတယ်ဒီဖောက်ခွဲမှုကိုဘယ်အဖွဲ့ကလှုပ်ဆောင်နေဆိုတာထုတ်ပြန်ပြောဆိုတာမတွေ့ရှိရသေးပါဘူးမလ29ရက်ညနေပိုင်းကမွန်ပြည်နယ်ကြိုက်မြော်မြို့နယ်ဓမ္မသကျေးရွာကိုစစ်ကောင်စီကဒရုန်းနဲ့ပုံကျဲတာကြောင့်နေအိမ်တရာလောက်မိလောင်ဆုံးရှုံးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီကျေးရွာကိုစစ်ကောင်စီတပ်ကဒရုန်းနဲ့လေကြောင်းကနေရွေကျက်ရှိရှိပုံကျဲခဲ့တာဖြစ်ပြီးည9နာရီအထိနေအိမ်တွေမိလောင်နေသလိုမိသက်ကားနဲ့လူမှုကူညီအသင်းကားတွေကိုလည်းစစ်တပ်ကမိငိမ့်သက်ခွင့်မပေးဘဲလမ်းပိတ်ထားတယ်လို့လူမှုကူညီရေးသမားတယောက်ကပြောပါတယ်။မိလောင်ကျွမ်းမှုကိုကျေးရွာမိသက်ကပဲငိမ့်သက်နေရတာကြောင့်ကျေးရွာထဝက်ခန့်လောက်ကျွမ်းကအင်ဂျင်တရာလောက်ဆုံးရှုံးသွားပြီလို့ဒေသခံတယောက်ကပြောပါတယ်။မလ26ရက်ညနေ9နာရီကျော်လောက်ကလည်းကြိုက်မြော်မြို့နယ်ကော့ဘေးရွာနာမှာစစ်ကောင်စီနဲ့ပြည်သူ့ကာကွယ်ရေးတပ်တွေတိုက်ပွဲဖြစ်ပွားပြီးနောက်စစ်တပ်ကလေရင်နဲ့ဘုံကျဲခဲ့တာကြောင့်ကြက်မျောအထရအရှိချမ်းကျေးရွာ9ရွာထပ်မင်းကထွက်ပြေးတိမ်းရှောင်နေကြရတယ်လို့ဒေသခံတွေကတဆင့်သိရပါတယ်ရှင်။ဆီယနာရှင်စနစ်ပြတ်သုံးတဲ့အထိစစ်ကောင်စီရဲ့တပ်စခန်းမှန်သမျှကိုဆက်လက်တိုက်ခိုက်ချေမှုန်းသွားမယ်လို့မွန်ပြည်လူမျိုးရေးတပ်တော် MLA တာဝန်ရှိသူကပြောပါတယ်အောင်ခံပေးပို့ထားပါတယ်ရှင်။မစလာ24ရက်နေ့ကစတင်ပြီးကင်မီနယ်ကော့ကလေးမြို့နယ်ကော်ဘင်းကျွရရက်စကန်ကိုမွန်ပြည်လူမျိုးရေးတက်တော် MLA, KLL, PDF ပူးပေါင်းတပ်ဖွဲ့တွေကပိတ်ဆို့တိုက်ခိုက်ခဲ့ပါတယ်။ကော်ဘင်းရက်စကန်ဟာမွန်ပြည်နယ်ဆက်မှာရှိပြီးစစ်ကောင်စီတပ်ရေးပါတဲ့စကန်ဖြစ်ကစစ်ကောင်စီတပ်နဲ့ရဲတွေကအခိုင်အမာတက်ဆွဲနေတာကြောင့်နှစ်ဖက်တိုက်ပွဲပြင်းထန်ခဲ့ပါတယ်။မစလာ25ရက်နေ့မွန်လယ်တနင်္ဂနွေလောက်မှာကော်ဘင်းရက်စကန်ကိုပြီးသက်သိမ်းမှတ်ရရှိခဲ့ပါတယ်။ကျွန်တော်တို့မူဝါဒနဲ့ညီပါလေနော်။အာနာရှင်စနစ်မှာညမြပြတ်တုံးရေးနံပါတ်၁နံပါတ်၂မဟာလူမျိုးကြီးဝါဒပြတ်တုံးရေးနံပါတ်၃ဖက်ဒရယ်ဒီမိုကရေစီအရာဖြစ်ပေါ်လာရေးစတဲ့အဲ့ဒီအခြေခံမူတွေကိုကျွန်တော်တို့အခြေခံတာပေါ့နော်အဲ့တော့ကျွန်တော်တို့ကစစ်ကောင်စီရဲ့ဒီအာနာသိစစ်ကောင်စီရဲ့တပ်စခန်းရှိတဲ့နေရာမှာညမြကိုကျွန်တော်တို့ကအိုက်ခိုက်ချိန်မုံးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ကဒါစစ်ရေးပေါ်ဆောင်မှုကတော့ရှင်းဆက်သုံးနေအောင်ပါပဲအဲ့တော့ဒီကော့ဘိုင်းတိုက်နယ်ရဲစခန်းလည်းကျွန်တော်တို့အာဏာရှင်စနစ်ပပျောက်ရေးမှာတခါတည်းပါထားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဝင်တိုက်ရခြင်းဖြစ်တာပေါ့နော်ကော့ဘိုင်းရဲစခန်းတိုက်ပွဲဟာမွန်ကင်တိုင်းလာလည်းနဲ့ကင်တွေနဲ့ຫນွေဥတော်လိုင်းမှာပေါ်ပေါက်လာခဲ့တဲ့တော်လိုင်းတက်ခွက်ပြီးစုဖွဲ့ခိုင်မြဲတဲ့ပထမဆုံးတိုက်ပွဲနဲ့အောင်ဝဲဖြစ်တယ်လို့တာဝန်ရှိသူကပြောပါတယ်နှစ်ဖက်တိုက်ပွဲတွင်စစ်ကောင်စီတပ်ဖက်ကလေကြောင်းတိုက်ခိုက်မှုဖြင့်စစ်သမောကဂျိုင်းမြစ်ကနေလည်းနဲ့ကြီးပြစ်ကူပြီးပြစ်ခတ်ခဲ့ပါတယ်တိုက်ပွဲတွင်စစ်ကောင်စီတပ်ဖွဲ့ဝင်23ဦးပြင်အမျိုးသမီးနှင့်ကလေးငယ်တွေပါဝင်လက်နက်ချညှန့်ခံခဲ့ပါတယ်။ဒါအပြင်လက်နက်ခဲယံများပြားကိုသိမ်းဆည်းရမိခဲ့ပါတယ်။ပြည်သူတွေတိုက်ခိုက်မှုမရှိအောင်နဲ့ပျက်စီးဆုံးချုပ်မှုနည်းအောင်ရက်တတော်နဲ့မြန်မြန်ဆန်ဆန်တိုက်ခိုက်ခဲ့ရတယ်လို့မွန်ပြည်လွတ်မြောက်ရေးတပ်တော် MLA မဟာမိတ်ဆက်ဆံရေးဌာနတာဝန်ရှိသူကပြောပါတယ်။ဟုတ်ကဲ့ကျွန်တော်တို့အများကြီးပြင်ဆင်ထားတာပေါ့နော်ကျွန်တော်တို့ကရက်တတော်နဲ့မြန်မြန်ဆန်ဆန်ပြင်းပြအောင်ကျွန်တော်တို့လုပ်နိုင်ရင်ပျက်စီးမှုဆုံးရှုံးမှုကနည်းပါးမှာပေါ့နော်အကယ်၍တိုက်ပွဲရက်ရှာရက်ရှည်သွားမယ်ဆိုရင်တော့ကျွန်တော်တို့ကအောင်မြင်ဖို့ကရတော့ရတယ်ပျက်စီးမှုကများပါပေါ့တိုက်ပွဲရဲ့သဘောကမြန်ဆန်ဆန်တိုက်ပိုက်နိုင်လေပျက်စီးဆုံးရှုံးမှုနည်းလေဆိုတော့အတိုင်းပဲကျွန်တော်တို့ကမြန်မြန်ဆန်ဆန်နဲ့ကိုကြကြမလုပ်ပဲနဲ့အများဆုံးဖြစ်အောင်ကျွန်တော်တို့စီမံကိန်းတွေရေးဆွဲတယ်ချမှတ်တယ်အဲ့ဒါပြီးမှကျွန်တော်တို့ကစနစ်တကျဝင်ရောက်တိုက်ခိုက်ဖြုန်ခွင်းရတာဖြစ်တာပေါ့နော်နှစ်ဖက်တိုက်ပွဲတွင်စစ်ကောင်စီတပ်ဖက်ကလေကြောင်းတိုက်ခိုက်မှုဖြင့်လက်နက်ကြီးပစ်ခတ်တာကြောင့်ဒေသခံပြည်သူ၃ဦးထိမှန်ဒဏ်ရရှိခဲ့ပြီးနေအိမ်သုံးလုံးမီးလောင်ကကော်ဘင်းထက်တန်းကြောင့်ထိမှန်ပျက်စီးခဲ့ပါတယ်။ဒါ့အပြင်ဒေသခံ၂000ကျော်ဟာတန်လင်းကြောက်တောင်နဲ့နီးစပ်ရာကျေးရွာတွေကိုထပ်ပြေးတိမ်းရောက်ခဲ့ရပါတယ်။
စစ်ကောင်စီကလေကြောင်းကနေထွေပြေးတိမ်းရှောင်နေတဲ့ဒေသခံပြည်သူတွေကိုဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ဒေသခံပြည်သူမျိုးထိမှန်တဲ့ရရှိခဲ့ပါတယ်။စစ်ကောင်စီကတိုက်ပွဲဖြစ်ပွားပြီးနောက်ပိုင်းနှိစရာကြေးရွာတွေကိုဘုံလိုက်ကျင်းနေတဲ့အပြင်စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုအင်အားဖြည့်တင်းနေတယ်လို့စစ်ရှောင်ရဲ့လေလာစောင့်ကြည့်နေသူတွေကပြောပါတယ်။မနေ့ကညကကိုရနာကြီးအနေကိုရနာကြီးဝင်းကြီးအနေကကိုရနာကြီးဝင်းကြီးတီကိုကားကြီးကြီးတွေတက်လာပြီးတော့ကားကြီးတွေမှာဒီစစ်သားတွေခိုးတင်လာပြီးတော့မှဒီပန်လေရွာထဲမှာတချို့ချလိုက်တယ်ပြီးတော့ဒီဂျုံတို့ယူတယ်ဟိုတချို့တက်သွားတယ်ကဟိုအဲ့ဒီဂျုံတို့ကနေပြီးတော့ကန်နီဘကန်ကိုကူပြီးတော့ကန်နီဘကန်မှလည်းပဲစစ်တပ်ကနေရာယူရတယ်လို့တင်ရတယ်ပေါ့ဒါအပြင်မတ်လ25ရက်နေ့ကလည်းကော်ရီမျိုးလေးမှာတိုက်ပွဲတွေဖြစ်ပွားနေပြီးစစ်ကောင်တွေကဒုံမုံကျက်ချတိုက်ခိုက်ခဲ့တာကြောင့်တောင်ပေါ်ကျောင်းနောက်ဖက်မိုးဝနီးကနေအိမ်တွေမီးလောင်ပျက်စီးခဲ့ပါတယ်မီးလောင်ပျက်စီးခဲ့တဲ့နေအိမ်လုံးကြီးအတိအကျတော့မသိရသေးဘူးလို့ဒေသခံတွေကပြောပါတယ်ကျွန်တော်အောင်ခံပါ DPPO မြစ်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်မကချူချူဆမ်းပါကျေးဇူးတင်ပါတယ်ရှင်